စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းရှမ်းပြည်နယ်အတွင်းကမြို့ကြီးတွေမှာမူရစ်စေဝါရောင်းဝယ်မှုတွေပိုများလာပြီးမိန်းကလေးအများစုပါသုံးဆွဲလာကြတယ်လို့မြို့ခံတွေကပြောပါတယ်ဒီသတင်းကိုတော့ခွန်စောဦးပေးပို့ထားပါရရှင်စစ်တပ်ကအာဏာသိမ်းတဲ့နှစ်ကျော်ကာလအတွင်းရှမ်းပြည်နယ်ကမြို့ကြီးတွေမှာမူရစ်စေဝါရောင်းဝယ်တာတွေတိတိတသာပုံပုံများပြားလာပြီးမိန်းကလေးအများစုပါသုံးဆွဲလာကြတယ်လို့မြို့ခံတွေက TVB ကိုပြောပါတယ်ဟိုဘာတော့ကလတ်တော့ခီရတာအဲ့မှာရတော့လို့လူတော့ရနေတော့ဆိုတော့နောက်ပိုင်းကျတော့ဒီကီတွေကအသုံးများလာတာပေါ့ဝီခေါ်လာပါခေါ်တယ်အဲ့ရအရင်မှမရှိတာအခုကဟိုဘာမှမဟုတ်လေငေါ့ငေါ့ချောက်ပါပြီးတော့မှဝီကပေါ်တင်ရောင်းနေခီရတော့လူတကသုံးနေပဲကိုကြီးကပေါ်ပေါ်တင်မဲပါကလတ်တော့လိုက်တော့ဘာလို့ချင်လို့အကုန်ရအဲမှာအများစုကတော့မိန်းကလေးပေါ့မိန်းကလေးတော်တော်များများတောင်းလာကြတယ်ကီဆရာနာသိမ်းပြီးနောက်ပိုင်းမူရစ်စီဝါရောင်းဝယ်ဖောက်ကားမှုတွေကိုဖန်စီအေးယူတာတွေနဲလာပြီးလွယ်လင့်တကူဝယ်ယူလို့ရတာကြောင့်လဲစေးသုံးဆွဲသူတွေပုံပုံများပြားလာတာဖြစ်တယ်လို့လဲမူရစ်စီဝါသုံးဆွဲနေသူတွေကဆိုပါတယ်အဖြူကလူငယ်တိုင်းလို့နေရာတိုင်းလို့မှာပဲဝယ်ရတာအလွယ်တော့လားဟောဈေးလည်းတက်တာပေါ့1000ဖို့900ဖို့ဒီပါရငကိုတော့ကျွန်တော်သုံးဆွဲတော့ကားသမားတော့အမဲကြတော့5000မှသုံးဆွဲလို့ရတာဟုတ်အခုဆိုရင်လူငယ်တွေခမများပြက်စီးတာအဲအိမ်တိုင်းလိုကလေးတားယောက်ျားလေးတမီးပဲပြက်အမျိုးမုံဖို့ကတော့1000ပေးတယ်လေအဲ1000ကတော့လူတိုင်းပြီးတော့အဲပြက်စီးဖို့များတာအဲ့ဒါလေအခုကဒီဘက်မှာအဖြူက1000ဖို့တွေဝယ်တုံးကြတာများတယ်မွေးရစီရောင်းဝယ်တုံးဆွဲသူတွေကိုဖန်စီအေးအေးယူမှုတွေမရှိတဲ့လောက်နေပါနေတာကြောင့်နောက်ဆက်တွဲဖြစ်တဲ့လူရမှုနဲ့ခိုးမှုတွေဖြစ်ပေါ်နေတယ်လို့ရှမ်းပြည်တောင်ပိုင်းနမ်ဆန်မြို့ကဒေသခံတို့ကပြောပါတယ်ဆေးပြားတွေထက်အခုကအဖြူတွေလည်းပေါ်တယ်လေအခုကအရန်ပေါ်နေရတော့ကိုလူငယ်လူကြီးမရွေးအကုန်လုံးကြတယ်လေလွတ်လွတ်လပ်ကြီးကိုဖြစ်နေရအခုကခိုးတာတွေကရမ်းများနေလေမီးကျိုးတွေဆိုရင်အခုပြတ်တော့ခါကျတော့အဲ့မီးကျိုးတွေဆိုရင်အိမ်ရှိရနေဆိုရင်တက်တိုင်နေဆိုရင်ဖြုတ်ယူသွားတာမနေဘူးအလုံးသွားပြီဆိုလဲအဲ့အလုံးမှာကောင်လေးတွေကအဲ့လိုသူတို့သုံးဖို့မရှိဘူးဆိုရင်လေအလုံးသူတို့အလုံး site ထဲကတန်ချောင်းတွေယူတာတို့တန်တွေယူတာတို့အဲ့လိုမျိုးလေခိုးတယ်ကိုမူရစီဝါထုတ်လုပ်ဖြန့်ဖြူးရောင်းချမှုတွေဟာစစ်ကောင်စီတပ်အပါဝင်လက်အောက်ခံအဖွဲ့အစည်းအလုံးနဲ့အဓိကပတ်သက်နေတယ်လို့လဲရှမ်းပြည်ဒေသခံတွေကပြောပါတယ်ထုတ်လုပ်တာတော့ဒီဖြန့်ဖြူးတာတော့ဒီပြည်သူစစ်အဖွဲ့တွေပေါ့နော်ဝဲတဲ့လူစီရောက်တဲ့အထိကတော့ဒီလုံခြုံရေး security ဘိုင်းတွေရောလမ်းမှာဒီအကုန်လုံးအဆက်အသွယ်လေးတွေလုပ်ပေးတာတွေကတော့ဒီစစ်တပ်ဘက်ကနေလုပ်ပေးတာရှိမယ်အချင်းချင်းနားလည်မှုနဲ့အချင်းချင်းဟွာနဲ့တို့တွေကဒီလှုပ်ဆောင်ကြတဲ့ဒီရောင်းကြတယ်ဖြန့်ဖြူးကြတဲ့ဟိုအပိုင်းလေးရှိတယ်ပေါ့နော်တို့ကတော့လေအာနာတိတ်ပြီးနောက်တိုင်းပို့ပြီးတော့မှဟိုပို့ဆိုးလာတယ်ပေါ့မြန်မာနိုင်ငံရဲ့ဘိန်းစိုက်ပြိုးမှုဟာ6နှစ်စတိုက်ရော့ကျလာနေရာကနေစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း2021ခုနှစ်မှာ423မက်ထရစ်တန်ထုတ်လုပ်ခဲ့ပြီး2022ခုနှစ်မှာတော့မက်ထရစ်တန်ချိန်ပေါင်း995နီးပါးရှိခဲ့ပါတယ်။ဘိန်းစိုက်ပြိုးထုတ်လုပ်မှု33%ပြန်တိုးလာတာဟာ2002ခုနှစ်နောက်ပိုင်းအများဆုံးပမာဏဖြစ်တယ်လို့မွေးရစေဝါနဲ့ရာဇဝမှုဆိုင်ရာကုလသမဂ္ဂယုံ UNODC ရဲ့ဇန်နဝါရီလ26နေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ကျွန်တော်ခွန်စောဦးပါ